ရောမဘဲမှုဆွဲပြီးလိုက်ပြီဟာဒီကလေးနပ်ပလီယာဘာတော့ဘန်းငိန်ပြတာတော့မြမလိုလိုက်ထုနေတာရောက်ကြီးဒီကောင်ပါအောင်လေကိုကြီးကိုလည်းဘိုက်ပူချင်းညပဲကျုံတော့မယ်ကွာပေါ်တယ်လည်းရောကိုလည်းရွေးရမပြတ်ဘူးကောဖဖဟာဒီကွာမပါလာဘူးဟာရှော့ဒီနားလေးကဘယ်လိုလာမှလဲကြိုသိနေရဲ့ရော့မမောစကုဖလေကာလေးညတကောဆွဲပြလိုက်ဓမ္မစမဟာကျေးဇူးတင်ပါတယ်ကွာအချုံနေဘယ်တော့ဘဲမော်ရောက်နေတာတော့မစမရှော့ရောအေးအောင်ကြီးကိုဘခန်းလိုက်ယူလာဖြတ်တာရော့မစမလေးအဲဒီလေးပဲပွင့်တစ်ချက်လေးပဲကိုက်ဝေးလိုက်တယ်အဲလေဒီနေရာမှာကိုမစမဆောင်းရအကူရပါတယ်ကွာရော့မဘဲမလို့ဆွဲပြီးလိုက်တယ်ဒါမဲ့မစမနှီးကိုနေရအောင်ကြီးနှီးကိုနေတာမစမပြလို့သိမဲ့ထင်နေပြန်ထုသွားတယ်ရှော့ရောဒီမှာကိုခြုံတိုးလို့ကောင်းတော့မှာဟိုဘက်မှာမော်စကိုဆိုတဲ့တောသားလေးကိုတွေ့တယ်ပတ်ဆိုလမ်းဆွဲလိုက်တယ်အဲဒီကိုင်ပြတ်တယ်ဒါမဲ့ကိုလေးလဲဖော်ကင်းလေးယောဂလိုက်ရမှာဆိုတော့လည်းမပြောကတ်တော့ဘူးဘောလို့ကတော့မြန်မာလိုတာဝရမတည့်ရနေရော့အဲဒီဖလီကာလေးနဲ့အဲဒီဖလီကာမှာ1ဖလီကာပြော1ဖလီကာလေးနဲ့အဲဒီလေးပဲကောက်ခဲ့ပြီးတော့ရှော့ရောဟိုဘက်ကန်းလိုက်ကြီးလာပြတ်တာရောက်ရေးစကီးကြီးအကုန်သုံးထားနော်ဒါပေမဲ့ငါတို့မစမဆောက်ရင်းချမ်းနေဒီဘက်မှာမစမတော်တော်ချမ်းတာဟာဒီဘက်ကမစမဆွဲပြတယ်မဲ့တော်ရဲမှာတာဝရဲမှာပြတဲ့ညမပြတ်တော့ဘူးလို့ကျေးဇူးတင်ပါတယ်လို့ခုနကလေးမှာဗတ်တဲသွားချမ်းပြီးလွတ်လာလို့ပြောမယ်ထင်တာဘဲမော်ဝင်ဖြောက်သွားရှော့ရောရှေ့ချုံတော့မရှိလားမဖြစ်နိုင်မှန်းလဲသိပေမဲ့ဟာဖြစ်နိုင်တယ်ဟာရှိတယ်ရောမှတကွကိုက်ပြီးလိုက်တယ်မကတော့ခုံနေရောဖလေကာလေးနဲ့အေးဆေးပဲဟေးကတော့ဆွဲလွဲမယ်ဆိုတာသိဒါပေမဲ့ကိုရီးယားဆွဲပြလိုက်တယ်လှဲ့ကွက်လို့ခေါ်တယ်အဲလေမဟာရမလာတော်တဲ့ဝင်ပါဝင်လို့လည်းမသိဘူးမတရက်မျိုးကိုက်ပြီးလိုက်တယ်ရှော့ရောမဟာရာပဇာရောမတပတ်လဲထက်ကိုက်ပြီးတယ်ရောင်ရေးအေးရောမရှိတော့ဝမ်းညက်ထက်ဆွဲရဘယ်မူနဲ့ထက်ရှော့ကိုရီဆွဲတော့များအောင်လေဟိုဘက်က၄ရောက်တော့ဝိုင်းဖြဲပြီးရောလို့မှဝိုင်းဖြဲတာအားများလို့ကွာမန်းစမန်းကဝိုင်းပြီးတော့ထူပြီးနေကျေးဇူးတင်ပါတယ်လို့ဘယ်တော့မုန်းနေကြတယ်မသိဘူးဒီသူမလက်ကိုတော့မြဲဖို့ဆွဲရခက်တာကွာဒါပေမဲ့မော်စကိုဆွဲရတော့တကယ်လွယ်တယ်ရော့ကိုက်ပြီးလိုက်တယ်လေဘယ်မှလည်းဘက်ကတ်တမ်းပြီးတော်သေးရောင်ဟာလေးရောက်လို့မေလေးရောက်လို့မေးမရောက်အမစမန်းမလျှော့အော်အခုရဲ့ဘာလုပ်တာလဲလို့ဗန်းချပွင့်ထားတဲ့ကောင်မြန်မာလိုသွားထိုးနေကိုပန်းရှော့ရောမှာကိုလည်း Justin ရဲ့ဆွဲချက်တွေကြည့်ပြီးတဲ့နောက်ပိုင်းကိုလည်း Justin လိုဖြစ်နေပြီအလဲဟေးကိုလည်းမှခြုံတိုးလို့ကောင်းတော့မှာဟာနောက်ကလူလိုမသိရဲ့ကောင်ဝင်ပြီးဖလေကာနဲ့ကန်သွားတယ်ခွေးစရောင်စားလူလိုနားမလဲကောင်ခွေးစရောင်စားချောင်းမင်းကနောက်ကြီးပြန်တွေးမယ်ငါ့ကိုတတ်တာမရနေပြီကတော့ကိုနားလာဝဲလဲလုံနေရောလဲပဒန်းကွာစိတ်မရှိလို့ဝင်ထိုးတော့ခါမှာမြန်မာလူလေးပဲကြိုက်ပြီးလိုက်နေပေါ့ဒါပေမဲ့ကြိုက်တော့မကြိုက်ပါဘူးနောက်ကကောင်တွေတွေ့ရောနောက်ကောင်တွေပဲကြိုက်လိုက်တယ်နောက်ကကောင်တွေရှော့ရောဒါပေမဲ့ဟိုဘယ်မှတေချာမပြတ်တာကြောင့်မလို့မနေလိုက်ဆွေးလိုက်ရရဲ့ဗျရှော့တကွအဲလေဟေးဘေးရင်းမစံကုန်တွေကိုမရော့အထက်မှာမဟာရပူဇာလေးဟာမဟုတ်ဘူးကတစ်ဖက်ကျိုးကြီးဖြစ်နေရှော့ငါလည်းတကယ်မှန်တယ်နော်ဘေးရင်တွက်တာကြီးဟာရောဆိုပြီးလမ်းဆွဲတစ်ဖက်ကျိုးကြီးဖြစ်နေ what the fuck ဒါမဲ့လည်းနှစ်ကောင်လုံးပြပြသွားကောင်းပါလေငါတို့ကင်းမရဘယ်မော့တတိုင်ကောင်းနေဆိုတော့အယူလုံးနေရော့တစ်ချက်ဆွဲပြလိုက်တယ်အေးလေးနဲ့မလူကိုက်ပြီးတော့ဘယ်မလျှော့ရရောဟေးမင်းမယ်ဂိမ်းဆန်ဆိုတာဒါကိုပြောရလားရော့အမအေးလေးစတမ်းမီနေတော့မှစကေးဝါးနဲ့လှမ်းဆွဲလိုက်တယ်ဟာရာဘူဇာလေးကိုငါတို့ဟိုက်ပါအေးစီလေးလော့ပေါက်လို့ရပါတယ်ဟာရာဘူဇာလေးရှော့မလို့ဖြစ်တယ်ဒါမဲ့ငါတို့မေးရစဉ်းစားမရတော့မေးရဘာလုပ်တာလဲလို့မေးရကျေးဇူးတင်ပါတယ်ကွာတကယ်ဆရာကြီးကိုယ်လည်းဒီလိုလေးနဲ့လာတဲ့ကောင်တတ်မယ်ဆိုပြီးလုံလာတယ်မဲ့တတ်လို့တော့ရတယ်လောကတော့တာဝါတိမရောက်လာတာဝါတိတော့ရောက်တယ်ဒါမဲ့ဟိုဘက်ကမစမန်းပြန်ရှင်လာတော့မရတော့ဘူးလေကွာအဲ့အိမ်နဲ့လမ်းပြတယ်နောက်ကလာမယ်ထင်နေတာမလာဘူးကအနွားလူလေလေးဆွဲတယ်ဖလီကာပါဆွဲလိုက်ရတယ်မမီဘူးလို့ကျေးဇူးတင်ပါတယ်ကွာအမငါတို့မစမန်းဘာလုပ်တာလို့ကိုပဒန်းနဲ့ရှော့မစမန်းနဲ့ရှော့ရှော့ကုန်ပြီတော်သေးအိမ်ပေါ်တယ်မကြပါလို့မေးရလဲရှေ့ကိုဒူးရပါသေးတယ်ဒါမဲ့လူလိုသိတော့ပြန်ဆုတ်ကြတာပေါ့အမဘဲမွန်လေးခေါင်းမုံနေအောင်ဆွဲပြလိုက်တယ်ဗမာလေးဘက်ကတ်ထဲမိတ်လည်းမရှိဘူးဟိုင်းဘာတော့ဘန်းနဲ့ကောင်မြန်မာလိုလိုက်ပြနေရအောင်ကြီးအဲဖက်အိုင်းစတိုင်းပါကွာစကန်လော်လေးလည်းရပြီဆိုတော့ကွာတန်းအမ်လို့လှုပ်သေးတယ်ဒါမဲ့ဟိုကောင်နေရလိုက်ဖက်ကပေါ့ကိုဖြောက်ပြီးမဲ့ဆိုပြီးလွယ်ဒါမဲ့
ထောက်ကျင်ပါမဖြောက်ဘူးရော့ရှိရတဲ့မဲတွေအကုန်သုံးတယ်ကွာ spare တွေအကုန်သုံးတယ်ကိုပဒန်းတွေဘောပြန်မချဘူးလို့ကျေးဇူးတင်ပါတယ်ကွာလောကပိတ်အမကမဟာရပဇာလေးရတကောမှမလာဘူးကွာဟိုဘက်ကဟာရပဇာတွေရောဘဲမွန်တွေရောကတ်တိုတွေရောရှောတာတကယ်ဒဲမိတ်ပေးမဲ့ကောင်တွေရှောရတယ်ကွာလောင်ရှိလေးလည်းဘာမှလုပ်လို့မရတော့ဘူးဆိုပြီးတော့သူတို့တာလေးအေးချမ်းမိဖြစ်တော့မှာဆိုတော့ပြီးပြီလေပွဲရမှာဟာရပဇာရှောပြီပွဲရပြီးပြီအားလိုက်လို့ရပါပြီလို့ဒီလိုချင်းကိုတွေဖုံးတန်အကျဲဆုံးပဲ Victory! အဆုံးထိကြည့်ရှုပေးရလို့ကျေးဇူးတင်ပါတယ်နောက်နေ့ဗီဒီယိုတွေမှာပြောင်းလဲကြပါမယ်ကျွန်တော်ကတော့ဇီနိုဟိုရှိပါ